ဆိုတော့ကျွန်တော်ဒီကားကအဲအိမ်မက်မှတ်တာ10နှစ်လောက်ရှိပြီကျွန်တော်အရင်ကဓာတ်ကြော်သွားဆိုပြီးကျွန်တော်ဝတ္ထုတွေထွက်တယ်လေအဲဟိုပါပေါ့တုံတန်တောင်မဖဲွာဆိုပြီးထွက်တော့အဲ့ဒီကောင်မဖဲွာပြီးတော့အဲကျွန်တော်တတိယမြောက်ရေးတဲ့စာအုပ်ကအဲ့ဒီတမန်ကြားရွာဆိုတာအဲဒါပေမဲ့အဲ့ဒီကစင်စာကတော်တော်ကျန်းတယ်ကျွန်တော်စင်စာစာအုပ်ကစင်စာရစရာမရှိအောင်ထားပါတော့အဲအဲ့လိုပေါ့စင်စာအဆင်မပြေဘူးပေါ့အဆင်ပြေခါကျတော့ကျွန်တော်ဇလန်းပြောင်းလိုက်ရတယ်ဟိုဝတ္ထုကိုကျွန်တော်စာအုပ်ကိုဇလန်းကိုတော်တော်ပြောင်းပြစ်ပြီးတော့ကျွန်တော်စာအုပ်ပြန်ထုတ်လိုက်ရတယ်။ထုတ်တဲ့အခါကျတော့အမတမန်ကြီးရွာဆိုတဲ့ဇလန်းကအဲ့လိုပေါ့ဟိုစာအုပ်တော့ထွက်သွားတယ်။ဓတကျော်စွာဆိုတဲ့နာမည်နဲ့ဓတကျော်စွာနာမည်နဲ့လည်းကျွန်တော်မထုတ်ကျွန်တော်မကလောင်နာမည်ကဓတကျော်စွာဆိုတာရှိတယ်။ဒါပေမဲ့အဲ့နာမည်နဲ့ကျွန်တော်မထုတ်တော့ဘဲနဲ့အဲ့ဒတကျော်စွာဆိုပြီးကလောင်နာမည်နောက်တစ်ခုနဲ့ထုတ်လိုက်တယ်။ဘာလို့ဆိုဟိုဇလန်းကကျွန်တော်လုတ်ချင်တဲ့ပုံစံတိုင်းမဟုတ်တော့ဘဲနဲ့အဲ့တော့စင်စာလေးအခက်အခဲတွေရှိတော့အဲ့နဲ့ဆိုတော့အဲ့ကောင်ကအမှန်သုံးအုပ်တွဲသုံးအုပ်တွဲကိုကျွန်တော်ကတအုပ်ပဲထုတ်လိုက်ရတယ်ပေါ့နောက်အုပ်တွေလည်းမထုတ်ရအောင်ဆိုတော့အဲ့ဒီကောင်လေးပေါ့အဲ့ဒီကမှတ်ထားတဲ့အိမ်မက်ကလေးအဲ့ဒါအခုပိုင်တကွန်နဲ့ကျတော့ကျွန်တော်နဲ့ကသူကဟိုတာညီကိုရင်းလို့ဖြစ်နေတော့အဲ့နဲ့ဒီကလေးနဲ့ရိုက်တာဆိုတော့အခုပြန်ရိုက်ဖို့ဖြစ်လာတာပေါ့ဟုတ်အဓိကကတော့အဲ့လူငယ်ဖြစ်ရှင်တာကျွန်တော်ကဟိုပေါ့တမန်ဟိုပေါ့တမန်ကြားဆိုတော့သူကဟိုဂမ်ဘီယာတွေမော်တွေပါညာတွေပါပေါ့နောက်အဲ့လိုနည်းနည်း mysterious ဖြစ်တာတွေကြောက်စရာကောင်းတာတွေပါကျွန်တော်အဲ့ဒါကိုဆိုတော့များသောဖြင့်အဲ့လို line ဆိုလို့ချက်ချင်းရကျတော့ဟိုနည်းနည်းဟို odys ဘက်သွား and date ဘက်အဲ့လိုမျိုးပေါ့ရှေးရှေးကျွန်တော်လူငယ်စား old school ဘက်သွားတယ်ပေါ့လေအဲ့လိုမသွားခြင်းဘူးကျွန်တော်အဲ့ဒီ sense ကို sorry အဲ့ sense ကိုကျွန်တော်ကဟို divan နဲ့အဲ့လိုနည်းနည်းလူငယ်ဆန်တဲ့ဥစားဒီမှာပါပါမလို့ဆိုအကအရေးပါမယ်အဲ့ဒီမှာအကအဖွဲတွေရှိရနောက်ပြီးတော့အဲ့မှာဟို designer လည်းရှိတယ်ဒီဒီဟာအတွက် costume designer ရှိတယ်အဲ့လိုဆို fashion တွေအကတွေအလှတွေအဲ့လိုသချင်းတွေအစိုးတွေပေါ့အဲ့လိုမျိုးနဲ့သူကခစ်ဆန်ဆန်နဲ့အဲ့ဒီဟိုဘက်ကဒီဂမ်ဘီယာမော်ပါညာနဲ့ကိုကျွန်တော်ပေါင်းချင်တာအဲ့လိုပေါ့ဟိုနှစ်ခုဟိုပေါင်းလိုက်ချင်တာအဲ့ကြောင့်မို့ဒီအဲ့လူငယ်ဆန်တဲ့တွေကလူငယ်ကိုတဲရအောင်ရွေးတာပေါ့လူငယ်ကြိုက်တာဆိုအခုလောစေမြင်သလောက်ပေါ့လေခလေးတွေကောင်လေးတွေကောင်မလေးတွေကြိုက်ကောင်မလေးတွေကြိုက်တာအဲ့ပန်တကွန်တွေ့တယ်ပေါ့အဲ့ဒါဆိုတော့အဲ့ဒီကာဟိုပေါ့အနေပြီးလဲပြီးတော့သူနဲ့လိုက်မဲ့နည်းနည်း fresh လည်းဖြစ်တဲ့ကောင်မလေးတွေတဲရအဲ့ဒါအဲ့ကြောင့်မို့ขอย้ายได้ป่ะดีกาโอ้อกูดิปฐมาอุซงกาอมดิกา3กาด้วยดุริยากาเนี่ยตติยากากาเรากาจีเอดิปฐมากากาโหปอนวิดีโอだใบแม้เราพวกโหออนไลน์บ่มาบ่เนาะอลกาปะแม้วิดีโอออนไลน์บ่อลกาเปลี่ยนไปแล้วแม้วิดีโอเราพวกดุริยากาเนี่ยตติยากาก็ดีกาอ่ะจริงๆสอเราพวกดีกาเอาท่าได้ดิอังกฤษเลยสอเราเวไทกาบ่เวไทกาดีกาก็1 point ดีกาก็1.5ชื่อมา1ชื่อดิ2ชื่อดิดีกาจ้าได้อ่ะโหไอ้ป้ายนี้ตะคู่สอยကျော်လာလာတာဒီမိုက်တွေကိုဆွဲထုတ်ပြီးတော့ကျွန်တော်အဲ့ဒါရိုက်တာဟိုပါဆိုတော့ကျွန်တော်တကယ်လို့စဉ်းစားပါညာနဲ့ပတ်သက်ပြီးတော့အခက်အခဲဖြစ်ရင်တော့ဒီကားကတော့ကျွန်တော်ကဟိုအဟိုအစွမ်းကုန်လုံပါအစွမ်းကုန်လုံမယ်ဆိုတော့ကျွန်တော်ဘယ်လိုပြောမလဲစဉ်းစားမကြမှာဆိုလို့စဉ်းစားမူဝါဒနဲ့ညှိမှာဆိုလို့ဆိုပြီးကျွန်တော်ရှောင်ပြီးရိုက်တာမျိုးတွေပါရေကျွန်တော်လုံမှာမဟုတ်ဘူးပေါ့နော်အဲကျွန်တော်အဲ့ဒါကိုကျွန်တော် live mode မှာတင်ပလိုက်မှာဟိုဟိုလိုင်းမှာတင်တာကျတော့အဲနည်းနည်းပို့ပြီးတော့အဆင်ပြေလေဟိုကအဆင်ပြေလို့ထင်တယ်ဟိုကတကယ်လို့ဟိုဖြစ်လို့ဟိုမှာတကယ်လို့စဉ်းစားတင်လို့မရအောင်ဆိုတော့အမတို့ဟိုဟာဟိုနေ့နေ့ line နေရာနေ့ line တင်ပေးပေါ့ဆိုတော့ကျွန်တော်ကဒီနေ့ကကျွန်တော်တို့ဟိုဟာ pre production စဖို့ဒီနေ့ကိုကျွန်တော်တို့ training ခေါ်ပေးမယ်ဆိုတော့ pre production မစခင်ပါဘူးကျွန်တော်ခေါ်ပေးတာဒါပြီးတာနဲ့ပြည့်စုံတာနဲ့ကျွန်တော်ဟိုရိုက်မှာပါကျွန်တော်ဟိုရိုက်ကာလကိုဒီကား video ဆိုမဲ့ကျွန်တော်ရိုက်ဖို့ကာလကိုကျွန်တော်2လလောက်အဲကျွန်တော်တို့ယူမယ်လို့သုံးဖြတ်ထားတယ်အဲ့ဒီမှာဒီ clip နဲ့ရိုက်တာဘာတို့ကျွန်တော်ဘာပြောဟိုကိုဟဲ့နည်းနည်းဟိုကိုကိုကလည်းအချိန်ပေးနိုင်တယ်ပေါ့လေအားကြောင့်မလို့ကျွန်တော်တို့ကိုအဲဆိုတော့ဟို pre production လုပ်မယ်အခုဒီနေ့ဆိုဒီနေ့အမေရိကသူများတွေဆိုကတော့ဝေးပေးပြီးရိုက်တယ်ကျွန်တော်ကရိုက်မှာမဟုတ်သေးဘူးကျွန်တော်တို့ကကတော့ဝေးပေးပြီးတော့မှတို့ခေါ် download တွေချအတခါလဲဟိုဟိုပေါ်နေရိုက်ဖို့အတွက် location တွေရော application ကျွန်တော်တို့ဟိုဝါတွေလုပ်မယ်အဲ့ဒီဟိုဒီရိုက်ဖို့အတွက်ကိုတို့ကမှကြားတွေကိုကြားအောင်ရင်သွားရတယ်များဒီမှာကြားတော်တော်အရေးကြီးတဲ့စက်ကောင်တွေမှာပါတော့ဆိုလူကနေကြားပြောင်းသွားပါဆိုကြားကို chrome နဲ့သွားရိုက်ဖို့လို့ရှိတယ်ဆိုတော့ကြားရရင်ရိုက်ထားမယ်လူကနောက်မှာဆိုတော့ပြီးလို့ရှိရင်အဲ့ဒီသူတို့ကိုဟို acting coach ပေါ့အဲ့လိုလုပ်ဖို့ရှိတယ်အဲတယောက်နဲ့လုပ်အပြီးတော့မှကျွန်တော်သွားရိုက်မှာခင်ဗျကျွန်တော်တို့ပေါ့ပေါ့ဟိုဆက်ရိုက်ဖို့တော့အနည်းဆုံးနောက်ထပ်အဲနှစ်ပတ်လောက်တော့အမြန်ဆုံးနှစ်ပတ်သုံးပတ်လောက်တော့မှန်းတယ်ခင်ဗျဟုတ်ကဲ့ဟုတ်ကဲ့သုံးပတ်ဒါမှမဟုတ်ရှင်တော့တလပေါ့လေအချိန်သေးတာကျွန်တော်တလထပ်တော့ဟို pre production ကျွန်တော်တလထပ်တော့ဒီမှာအချိန်ယူလို့မလွယ်ဘူးပေါ့လေ video ဖြစ်နေတဲ့အခါကျတော့ဟုတ်အဲကြားစီဆိုတော့ကျွန်တော်တလိမ့်ဆန်ဟိုပေါ့အဲ့လိုတလိမ့်ဆန်နဲ့ပတ်သက်တဲ့နေရာတစ်ခုကိုကျွန်တော်ဟိုပါဖြစ်ထားပါတယ်ဟာကျွန်တော်အိမ်မက်မှတ်ထားတာ10နှစ်လောက်အိမ်မက်မှတ်ထားရတယ်ဟာကျွန်တော်ဟိုဒီဇိုင်းညို့ကိုကျွန်တော်ရေးထားတာ9နှစ်လောက်ရှိပြီဒါပေမဲ့ဟိုဓာတ်ကြီးကိုကျွန်တော်အကြီးငါဘယ်လိုအထိဘယ်လိုလုပ်ထားတယ်အဲ့လိုကြီးတော့လဲကျွန်တော်မပြောချင်ပါဘူးဘာဆိုတော့ဟို
ဟိုအနုပညာအလုပ်တခုပါပဲဒါကျွန်တော်ရဲ့ဟိုကျွန်တော်ကဗျာလေးတခုရေးသလိုညီမဆမ်မိုက်တခုရေးသလိုကျွန်တော်မှုနဲ့ကျွန်တော်ဖန်တီးလိုက်တာပေါ့အဲ့ဒါဆိုတော့ဟို sorry ဆိုတော့မှုနဲ့ကျွန်တော်ဖန်တီးလိုက်တယ်ဖန်တီးလိုက်ပြီးတော့ကျွန်တော်အကောင်းဆုံးကျွန်တော်စူးစမ်းကြည့်မယ်ပေါ့ဒါဆိုကျွန်တော် CGI ကျွန်တော်ဘယ်လောက်ထိလုပ်နိုင်မလဲအစီအစဉ်လုံးမဲ့အဖွဲ့ရလဲ key ဆိုတာအစ်စ်အဲ့ဆိုတော့ဟိုပေါ်နေ AD DVFX တွေလုံးမဲ့အဖွဲ့ရလဲအစ်စ်ဆိုတော့အဲ့ကျွန်တော်ဟိုဒီမှာဟိုပါပေါ့အမ်ဟို sound နဲ့ပတ်သက်ပြီးလုံးမဲ့ဆိုဒီဆရာရှိတယ်အဲ့သူကလည်း online ပေါ့ဟိုပေါ်နေဒီ Skynet ကဆရာပေါ့သူအဲ့နောက်ဟိုဟာရှိမယ်အဲ့ designer ဆိုလဲ designer ဒီညာလေးရှိမယ်အဲ့လိုပေါ့ကျွန်တော်အားလုံးပေါင်းပြီးတော့ကျွန်တော်တို့လုံးကြည့်ကြမယ်ပေါ့ဟို new creation တခုလုံးကြည့်ကြမယ်လုံးနိုင်သလောက်ကျွန်တော်တို့ချပြမယ်အဲ့လိုပါကျွန်တော်ဟိုအိမ်မက်တာတော့အများကြီးအိမ်မက်ထားတာပေါ့ပေးသက်ကဲဟိုတုံ့ပြန်မှုပါညာဆိုတာအနုပညာသမားတော့ကိုအနုပညာကိုအကောင်းဆုံးလုပ်တာပြီးတာပဲပတ်စံဒီအဲ့ဒီပေးသက်တွေအဲ့ဒီကိစ္စတွေကကျွန်တော်လည်းတွေးခဲ့ဘူးတယ်တွေးရင်အဲ့ဒါဟိုစိတ်ကဟိုအဲ့ဒီဘက်ရောက်သွားအဆင်မပြေတော့ဘူးအနုပညာကိုကရိုးစားလေးဟိုကြိုးစားလေးလုပ်တာအကောင်းပါတယ်အဲ့ကြိုက်ရင်လည်းခံစားကြပါမကြိုက်တော့လည်းပဲတတ်နိုင်